ကောင်းသေးပြီတော့စားပြီတော့မျောနေတော့မှာပဲစားပြီရကြွေးမလားစားကူရမှန်လည်းကြည့်ရသေးတယ်မိမဲ့ချောဆုံးမှာမှန်လည်းကြည့်ရသေးတယ်ဟုတ်